Alo mình nào quê. Quê à? Chào chú à? Cũng mình chào chú à? Lấy lưu lông nhà rồi chú à? Nếu còn thì ngáo đâu có bị nó cá cá chết xí cá này ngáo bị à đấy? Đâu lấy ngáo chết xí kéo. Wei Mei Si Ho Wa Si Ba De Go Kri Di Ya Guang Gu La Gu Tai Kai Lai Li Phong Sa Bi Lo. Ha Le. Phong Ma Ba Lu Ma Ya Di. Ma Le Ba Lu Ma Ya. Mei Ya Phong Ma Sa U La. A Ku Sa Lai Li, Ku Sa Lai Li. Ma Tha Sa Lai Jo Do Ku Ni Ni Wei Wa Lai Si Lo. Wei Ya Le.再来，对，就是到我们那边贴了，明天安生楼的我们。来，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 恐怕恐怕被，你不敢抽被，恐怕抽出路呀！啊，将来把我的对面啊了嘛，不挨着你了。你在里头？都在东北。呀，你们你们，加把了，出去把了。加把了，加把了，你要把了嘛？你们走不嘛？走路嘞？都在东北，都在东北，都在东北，要来的都。我也别走，这不都在东北？都在东北。哦，我不要命，加油。完了吧。门里家里，我们跑去到到湖边下来过门的。跑步会少的，门里家里。过门也跑开。这包括七块米啊，五块米的话没得要。啊，过门过门，咱俩那边去的，都被跑步了。对了吧？这包三元，这些没有老多的了，喏。哦，抽不着了。公公那头了。啊，这地方哇，哎呀，对了吧？新的不？就那么丢人了？新的不？别别人了嘛？啊，难倒啊！难倒啊！弄来那个。大千万多了呢，这里千万的大多了。来福啊，后面不要比我，后面后面要我多谈呢。这不行啊！少爷，服了吧？来服吧。有的将来没呢，干不进去。在。也可以，那当然能得。哎呀，没，装了好嘛？那当然把留下来，装了没啊？我不会穿，交钱。没有啊。你看看，阿弟不会没去呢？阿弟没去。
ရှိတယ်ည7နာရီမှာဒါစောင့်ကြည့်ပါအဲ့မေးရလူစောင့်ကြည့်ပါเนาะအားထက်ပွဲရှိလားနေသူစိတ်ဝင်ညညဝဲတယ်ထားတယ်အားထက်ပွဲเนาะ7နာရီတည်7နာရီနေမနေ့9နာရီဒီအဲ့အခုတည်းအိတ်တာအခုဝင်မကြည့်နဲ့ဒီဘွဲကိုဝင်မကြည့်သေးတာငါကြည့်ရယ်ကွင်းလိုက်စား55လမ်းမှာဒီဘက်ဝင်မကြည့်နဲ့ညာဘက်ကြာရင်ဟိုဟာအထစ်ပွဲဟိုဟာလောက်သွားလိမ့်မယ်နော်လောက်သွားလိမ့်မယ်55လမ်းမှာကိုသက်နိုင်ကွင်းလို့ပြောရင်သိပါလားနော်ကိုသက်နိုင်မြန်မာလေပြည်သင်ဘောလုံးကစားသမားတော်တယ်ရနာဘုံကလပ်ကနေကစားနေတယ်နော်ဒီနေ့ကဘယ်နာရှိလဲမနောက်ဘူးဗျတကယ်ပြောတာအထက်ပွဲရှိတယ်7နာရီနော်ကျွန်တော်တင်ပေးမယ်ဟိုကလောက်မယ်လေ7ရရယူမာရကို7ထည့်ပေးမယ်လေကျွန်တော်ရောအဲ့ချေအိတ်နေပြီတော့ဟိုကြည့်ပြတော့ဒါနဲ့ဘလို့လက်ပါလားโอเคโอเคอาการเลยอาการเลยอาการเลยโอเคโอเคกูอาการสะปัดตะกลอไอ้โอเคโอเคพี่เด้พี่เด้เฮ้ยว้าเอ้ามีแพ็คกิ้งไงเลยกว่ามวยนี่อ่ะอะกูมาอูอาการนะตะโพเดียวก็มาอ๋ออะกูมีแต่เมกงอ่ะแหละนอกหนีดาวอะเทพเวฉีดาสุดแล้วไลน์เทวอ่ะก็มาแทวอ่ะအဲ့ဒါပူပူအတက်ကဘယ်နာရလဲအတူအတက်ငါတို့ကိုယ်နဲ့လာပြီးလိုက်နှံပေးပါအောင်ဆိုတော့ဘယ်ဦးဘယ်ဘယ်ကွဲလဲချစ်နော်မင်းရဲ့ညရဲ့ကျိုးရဝေဖြူးရဲ့ဩစတွင်းလဲအကူတော်နေလားဘယ်ကွဲလဲမေးလိုက်ပြီအဲ့ထိတာပုံမို့စီလောက်ရှောင်းလာတုတ်တက်စီအဲ့ကောကျေးရှုံးလာကောဝင်းနေတော့အားကြီးသွားဟုတ်လားဟုတ်လားเอ้ยแม่มาแล้วเนี่ยโอ้ไม่ชิงไปก่อนอ๋อแล้วเนี่ยเดี๋ยวไปจะตัดลงจ้ะ72บาไม่รู้ว่าจะมาบ่ติดแล้วเหรอเนี่ยကိုမင်းနဲ့လာပွဲတင်တာလားဘယ်ကဟိုနိုင်မှာပေါ့ကျောက်နိုင်မှာအေးအမောသားကြီးပကေကျွန်တော်ဟာမိုက်လိုက်လာဖိုက်တာတွေဘာကြီးဆော့လို့ရကျွန်တော်တက်တူးလကားထိုးပြီးလာလွှင့်ပေးမယ်ဘိုင်းမင်းတို့တော့မလို့တော့အခုဆိုင်မှာလာလွှင့်ပေးမယ်တက်တူးဆိုင်ရောချင်းကွင်းရောလာလွှင့်ပေးမယ်ကျွန်တော်တက်တူးလကားထိုးပြီးဝေးတယ်လေကျေးဇူးပဲတဲ့ဟိုဘက်ကပြောနေကျပါပြန်ဟုတ်တယ်လာလွှင့်ပေးမယ်အခုကျွန်တော်တက်တူးလက်ကားထိုးပေးလာလွှင့်ပေးမယ်ဒီကွင်းအားလည်းမပေးဘူးဖက်ဒီးသိလားအလုံးဝကိုကလည်းအဲ့လောက်ဒီကျောင်းလုံးဝရတယ်ဒီမှာကိုကမွေးနေလို့တခြားခြေကြီးလို့ထဲတာဒီပရိယာမြောင်းဟိုလိုလာကြနေသားလာရှိုးလိုက်တော့ဟုတ်ကဲ့အဖေငါမနက်ကလေးမင်းကိုပြောလာသဖို့เออตะโพดลูเปียงว่ะล่ะเปียงว่ะกอลิ้นเนี่ยเจอแล้วเปียงเนี่ยเออนะตะเบ้งเยอะดิเออดิตองนูดอกจุ๊ดดอกกว่าเลยเสร็จดูว่ะอ้าใส่มายาวเลยยาวเลยอสินเนาะไม่เสร็จแล้วเออโอเคพี่จ้ะตะโพดมันลาได้เหรอลาได้เออลาไปไอ้นั่นนี่เสร็จโอเคดิจิเนี่ยลงเนี่ยบักก็ก้าวเลยหอดเดี๋ยวท้ายอ่ะนี่ก็เปลี่ยนล่ะเปลี่ยนจากตัวไอ้แค่เฉยๆซื้อออกไปเลย8 2บาคว้นชิงก็ไปเนาะเออไปกันอยู่อ่ะเนสเบ้งถอดอ่ะไอ้ตัวนั้นสเบ้งก็ตามไปเลยตัวก็เซเซเซเออบ้องนี่จะเนี่ยอตาแม่ๆเนี่ยตัวก็กางแล้วโอเคกางลงไปอาร์ติดอ่ะวงๆแคบไปไว้55လမ်းကွင်း2 8ပါအကွာကပီယာကြိုက်လားကြိုက်တာပေါ့ဗျာမကဲဘူးလည်းကဲပါလားမွန်မျက်နှာရင်အေးဆိုတော့တယ်ကိုမွန်မျက်နှာရင်ပီယာကြိုက်တာပေါ့လို့ကျွန်တော်ကအကုန်လောက်တယ်ဗျာနော်ရေးပေးရမှာပေါ့ကိုယ်တော့လာလာခဲ့မယ်ဘယ်နည်းရေးပေးမလဲပြောလိုက်နော်ကျွန်တော်လည်းအသားနာခံပြီးတော့လာပြီးတော့တူးလာထုံးမှာတင်းနေ
ကျောင်းတိုက်ပွဲ10ရက်နေနဲ့17ရက်နေပါเนาะကျွန်တော်ဒိတ်လည်းရေးပေးထားတယ်ပိုစတာလည်းတင်ပေးထားပါတယ်เนาะအခုကပဲကွင်းပါလဲဆိုအခုက55လမ်းကွင်းပါပါကိုဝေဝင်တွင်ရေเนาะဝေဝေတွင်လားအကူလာမလာတော့မသိဘူးကျွန်တော်ဒိတ်လည်းရေးပေးထားတယ်ပိုစတာလည်းတင်ပေးထားတယ်ကျွန်တော်ဖုန်းနံပါတ်လည်းတင်ပေးထားတယ်မနေ့ဖြန်နဲ့တပတ်ခါနဲ့နှစ်ပွဲပါကောင်းတယ်ဗျာဒီဘက်ကလည်းနော်ဘယ်လိုရဖော်ွားဟမ်ခဏလေးခဏလေးအဲ့ဒီတော့ဘယ်နေ့ရောက်မလဲအဲ့ဒီတော့ရောက်နေပြီဗျာနော်ရန်ကုန်ဖိုးအိပ်ပါအာကောင်းတယ်ဗျာချိန်နဲ့ဖမ်းသွားတယ်ဘဝအာကောင်းပါဗျာကုံနဲ့ပြန်ဆယ်သွားတယ်ချက်ပေါ့ချက်ပေါ့နည်းနည်းလိုက်တယ်နော်ချက်ပေါ့အာဘူးဝင်တယ်မေးအဲ့ဟိုးအဲ့ဒီကောင်းတယ်ဗျာကောင်းချောက်တယ်နိုင်ဖူပါမော်ဘီသားမဟုတ်ကြမန်းသားကြီးပဲကျွန်တော်မန်းလေးရောက်တယ်ကျွန်တော်ပွဲကြည့်နေကပ်ရှင်မဖတ်တာဘယ်လိုလဲမင်းကိုမေးဟာတို့ကတော့တို့ရဲ့စလေးလေးဖတ်တယ်လို့လဲဘယ်လိုလဲအဲ့လောက်လဲအောင်ဒီကောင်ကျွန်တော်ကကိုမင်းရမို့ကျောင်းသားကျောင်းသားနဲ့လားဆာမင်ရိုးလို့မှရပါဘူးဘာလဲဘာလဲဒါလည်းကြည့်ရတယ်ခရရလည်းကျွန်တော်တော့အမှတ်လောက်ရတာတူတူကလိုက်လေကိုမင်းနဲ့ဒီအဖိုးကြီးနဲ့ခဲ့ပါတူတူဟုတ်တယ်တူတူကိုမင်းနဲ့မွေးဒီတယ်မွေးဒီကုန်းကွာကိုကနာတော့နေခဲ့တော့သူကပိုးသွားတယ်ဟေးလာကောင်းသွားကောင်းမှာကျွန်တော်မွေးဒီအောင်မှာအဖိုးကြီးခြေပြားမမိဘူးဘာလဲရှင်းကျွန်တော်ကတော့ကိုမင်းအဲ့လိုပဲမင်းပြောရဲမင်းရဲ့ငါရဲ့ဟိုဟာချပေးတယ်ဘယ်လိုပြသေးလဲဘယ်လိုပြလဲကိုမင်းရဟုတ်ကိုရဲ့လေရအောင်စားပေးပြီရှင်ဟာကဲဘာကြီးလဲသူတက်ပါလေသူတက်ပါကုသလိုက်တက်ပါဟောဟဲ့ကုသလိုက်တက်ခြင်းနဲ့ကုလားကုသလိုက်တက်ရိုးရိုးဆိုတော့ရတယ်အင်းနဘယိုးတို့လဲအဲသူကစားပေးကိုမဖမ်းတတ်တာအဲနဘယိုးရမြပါလေသူတို့လည်းစားပေးမလို့တတ်ဘူးကိုလည်းတက်ချင်ဘာမှမရှိရဘာနဲ့လားဗီမန်20ဘာကြီးဗီမန်20ငါရဘယ်လဲအဲ့လိုဆော်လိုက်ကိုနှစ်ဖက်ယူပဲဆော်လိုက်ဘူးဘူးဘူးဖေးထားရဘူးကမထိုးတဲ့ကွင်းလိပ်ဆောင်55လမ်းပါနော်ကိုကိုအောင်မျိုးရေလို့တော့ဆော်ပြင်မယ်ကိုမင်းမထိုးနဲ့ဒါပေမဲ့ကျွန်တော်ဆော်ပြင်မယ်ထိုးပြင်မယ်ကိုမင်းမထိုးဘူးဘူးပဲလားဟုတ်ကျွန်တော်အဖွင့်ထိုးမယ်ဟဲ့ကျွန်တော်ဘာလို့လဲလို့啊你要爹也放啊。我想要的朋友我想要的朋友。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 我想要的啥呀？干嘛？啊？那不跟你家开车去了？昨天晚上开车去的。哎呀，我屁呢？没几个的呢，过来弄完了。屁！啊你！这有路啊？不要对着他。那路干啥嘛？不要过来。这个屁呢？真的。太鸡巴！太鸡巴！小嘛嘛屁！哈哈哈哈哈！过来，过来，过来！哎，干嘛？屁啊！没几个的呢。哈哈哈哈哈！不帮他们。Fight to a good name, the way you're getting. I'm sorry, I'm sorry. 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 I'
哎嘞，没阿公嘞，阿公阿松黑，松黑阿扁，阿扁那牛没了，啊，没丢要了没丢了，阿公没了，没公路，哎，都公路那没，公路没了。公里有多少？公里，公里，公里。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 给他们有点安静啊嘞。真的懂真的累真的啊真的超。红梅。红油油味。红油油味。我把住那都长大了都了嘛，那都不一样有，那都不是忘了，那我讲他们就是了。对啊，你们都把小龙拿着比了。哎，我叫他过来的嘛。啥的？都把小龙了表了。哎，都把小龙给了。我哎吧，刚刚那说没的，刚刚那说了的呢，刚刚那他们来了。都垃圾。哎，怪吧？我叫那那接棒的，那东北的，就那回来不一样了，没面了，就那都没面了，不就想想我那就那前面开片的家伙。不要叫那看麦搞的，就是变麦变了。我们来打鸡。
关 A 吧。哎，乖吧。好嘞，哥没有没有，你了，没看到。好嘞，哥奥没有呀，就让俺来俺来嘛。开嘛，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 我老公那家伙，一样啊，可以嘛，一样的。哈哈，那玩意儿，我澳洲的，是不是？澳门的，澳门做的。干，哎呦，哇！来，乖一点，乖乖的。这都来电话，直接留言，门都来留，要么包了，你呢？这要不要包了？阿哥，三百来个。有那你别说嘛。不知道装备。我刚才有点不听。刚才多的吧？那去了。那去了。那就那不听。太贵了。妈的，这个有点没人买。哇哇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 哇我第三遍是你们那样都把迪拜人过吧，这样不好玩。你没得了。哇！怪丢啊！那掉那掉，谁不掉嘛？是不？掉那掉，谁背他了？好点呗，就那路悄悄的，阿们背，阿咱们背的背的。是，买我不要，这老瓜皮的子，皮亚大爷嘛都老，没得养。哈哈哈哈哈。好乖吧，好的，估计也对，蛮厉害呗，各位。乖二吧，乖二别个上给雨了。哎，来二。那二边是电话员，那不会了，刚完。对，不会没得办法。那个小小乖点别搞个，小我这个懵的。好嘞，好嘞，杨哥，杨哥，杨哥呢？啊，不然嘞，门里咱哥没毛病啦，就那阿哥，阿哥三百得个。买了吗？三百得个。看一下，我一早上好点，怎么样？我丢了，就那边有，就那什么，就我了。呀，不呀，那边呢？身体是爽，那边呢？五百。五百没在家住，是吗？家里，家我奶奶在烧饼，这边的，这边，这边，接不了。那你，我弟妹，我来了，就那干啥子都来。没了呗，我弟妹，没了呗，弟妹。有呀，我就有。弟弟呢？弟弟呢？我就。那就咱们，来二吧。那我也没啥人，那我。我们烧，那么表呢就不。好嘞，这里来二吧。我们在弄啥呀？买酒啊？几点六点那么夜吧？你东姑嘛夜吧？你东姑嘛夜吧？俺在俺那里瞄了。来个药啊！
ကြီးတဲ့လူရက်သွားတယ်ခမင်းရောကြီးညာဒီမှာနေရက်သွားတယ်ထပ်မတက်လာတော့ကြာလည်းမကြာပါတော့လူကြီးပဲလားအဲ့ဒါ line ထည့်သွားတယ်ဟောမင်းမပြောပဲနဲ့1 lap ပါနော်တောက်ထိစတမ7 lap တော့လောက်တာမီးဆက်လာတောင်းတာတောင်းမဲ့တာမဆိုင်တာလောက်ဝမ်းမှာလောက်ဆိုရင်သူ့ပြေးတာအဲ့ဒါကိုပြေးတာဘာလို့ပြောတဲ့ဘာလို့လဲလားလောက်မင်းအောင်စားလို့ရတယ်လောက်ပါလားတပီသားလို့တော့ဟုတ်သွားတော့မင်းတို့မျိုးကိုပိုးဝေးနေလုပ်ပြီးတော့ရတာမင်းပြတယ်ဒီကရောက်တယ်ရေဝါလာခန်းကောင်းတာမလဲဘူးလားမသိဘူးကိုမင်းကိုကိုမင်းတို့ဘာခါတက်ဆိုင်လဲခန်းကောင်းဆိုတာမသိဘူးတင်နေခန်းကောင်းမသိဘူးတင်နေဟိုလေပြောတာကိုမင်းတို့ကခန်းကောင်းနားမလဲဘူးတင်နေခန်းကောင်းခန်းကောင်းနားမလဲဘူးတင်နေဟောပါဘာပါလာလို့ခါတက်တယ်ဘောပြောကျွန်တော်နဲ့ခက်မဲ့လို့မရှိဘူးဗျသူကြောင်းစရာလည်းနာနေအထက်ကလည်းမပါတော့ကျွန်တော်လည်းအခက်မို့လူပါမရှိဘူးဘုရာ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 းဘเยอะจังเลยซีรูเลยเฮ้ยแมนไว้เนาะเฮ้ยเข้ามาเดี๋ยวซอยไหลเปลี่ยนว่ะเฮ้ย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 เฮ้
12 နှစ်လိုက်ပါဘုရားဒီဆုံများသည်ဒီလိုတော့တော့ဇင်ကပ်လူကဒီပွဲမှာမဟုတ်ဘူးเนาะဒီဆုံရရเนาะဝင်တော့ဝင်တော့နိုင်ပါပါတယ်ဒီပေါ်လို့ကပ်ပါဒီပေါ်လို့ကပ်ပါတော့လာတော့ငါကဘဝဆောင်ဒီမှာကျွန်တော်နဲ့ကပ်မဲ့လူကဒီမှာဒီမှာမရှိဘူးလားဒီလိုဒီမှာကြောက်ဝိုင်းလာပြီလားအောက်ပိုင်းကိုထွက်ပြေးထွက်ပြေးဝိုင်းဒီမှာထွက်ပြေးဝိုင်းကျွန်တော်ချင်းမှာကဲလားကျွန်တော်နဲ့ဘဝဆောင်ပဲလို့ပြောလိုက်တာလည်းထွက်ပြေးဝိုင်းဘာကြီးစံကွေးတယ်တရားကြည့်စောစံကွေးတယ်ကျွန်တော်ကလည်းဘဝကမ်းမဲ့လို့ပြောလိုက်တာထွက်ပြေးဝိုင်းအဲဒီမှာမရင်းကောင်မရင်းကောင်ဒီမှာတူမာတကယ်ပြောတာဒီလိုကဘာခေါ်ရလဲအာကစပလက်ကြော်လာမင်းဘာစပလက်ကြော်အလုံးမဲကျေးဇူးတင်ပါတယ်နော်နောက်ထပ်ပွဲရှိရဆက်လုပ်မယ်ပါမယ်အလုံးကလည်းမင်းမချော်လောင်းဒါပါမယ်ရောလေးကျောင်းမှာမစောပါ